Aslanta de Zaledi, Yamanangama Soin, Shanty Nene, Yamapi Alpine de Zar Chuma, Sadio Almine, be the Mu Pibarin, Zaledi Lo Copi, Uyoba Africa, American Asha, Asashi de Niazoma, De Dazoma, Baldade Epin Pibarin, Zaledi Ha, the Bawa and Liago, Siba Winnie at the Pibarin, Vitamin C, Chlorate, Thiamine, Dietary Fiber, Antioxidant, Asashi de. ဒီပတ်ဝင်အာဟာရဓာတ်များစွာပါဝင်နေပြီးအဓိကတိုက်ဖြတ်ပေးတဲ့ယောဂါကတော့ကင်ဆာဖြစ်ပါတယ်။ဥမဒီကင်ဆာ၊ရှင်သာကင်ဆာ၊အမျိုးသားစီလံကြောင့်ဖြစ်အတိတ်ကင်ဆာတို့ကိုတိုက်ဖြတ်ပေးတာဖြစ်ပါတယ်။ပြီးတော့အယ်ဇိုင်းမာတို့လိုအုန်းနောက်နဲ့သက်ဆိုင်တဲ့ယောဂါတွေကိုလည်းမဖြစ်အောင်ကာကွယ်ပေးပါတယ်။အရိုးအစိတ်ရောယောဂါရှိတဲ့သူတွေအတွက်လည်းဝေဒနာသက်သာစေပါတယ်။ဒါကြောင